นี่กว่าเสียมญาณีเทิมแม่ข้านากูออโตวาลา9ရက်နေ့နနေ့7နာရီခွဲကမန္တလေးချိတ်တာဇံမြို့နယ်မှတ်ဆက်လေးခြေကံပညာထက်တန်းကျောင်းဗမ်မြို့တရားခမ်းမရင်ကျင်းပခဲ့ပါတယ်အခမ်းနာကိုအထက်ကဆက်လေးចောင်းသောចောင်းသူများကမျက်စရာတချင်းဖြင့်တီးဆိုဖွင့်လက်ခဲ့ပြီးနောက်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုက်ထံမှကမ္ဘာဆရာများနေထိမ့်မှအခမ်းအနားသို့ပေးပို့သည့်တဝန်လွှာကိုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဝနကျော်ထင်ဦးမောင်ကဖတ်ကြားခဲ့ပါတယ်။အဲဒီနောက်မန္တလေးတိုင်းဒေသကြီးပညာရေးမှူးချုပ်မှဒုတိယညွှန်ကြားရေးမှူးချုပ်ဦးဆန်းအောင်ကကုလသမဂ္ဂလက်အောက်ခံအဖွဲ့၅ဖွဲ့၏အဖွဲ့ကောင်ဆောင်များကပေးပို့သောစုပေါင်းတဝန်လွှာကိုဖတ်ကြားခဲ့ပြီးနောက်ကမ္ဘာဆရာများနေထိမဲ့ဆိုင်ဆောင်ကုန်ပြိုင်ပွဲတိုင်းဒေသကြီးအဆင့်အထက်တန်းအဆင့်အလယ်တန်းအဆင့်စုရရှိသူများကမ္ဘာဆရာများနေထိမဲ့ကြပြပြိုင်ပွဲတိုင်းဒေသကြီးအဆင့်အထက်တန်းအဆင့်အလယ်တန်းအဆင့်စုရရှိသူများကိုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝန်ကြီးများတာဝန်ရှိသူများကစုများချီးမြှင့်ပေးအပ်ခဲ့ပါတယ်။ရင်းနောက်မတ်၁၆ခြေကံပညာထက်တန်းကျောင်းမှကျောင်းသားကျောင်းသူလေးများကစီမီကွက်အကဖြင့်ကပြဖြော်ပြခြင်းလက်ပံပွန်ကောက်တိတရုပ်ပေါ်အကဖြင့်ကပြဖြော်ပြခြင်းလောကအမယ်တိတချင်းဖြင့်တီးဆိုဖြော်ပြခြင်းများပြုလုပ်ခဲ့ကြပါတယ်။အဆိုပါခန်းနာတို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဝနကျော်ထင်ဦးမောင်ကိုနှင့်အစိုးရအဖွဲ့ဝန်ကြီးများတိုင်းခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာမှတာဝန်ရှိသူများဆရာဆရာမများကျောင်းသားကျောင်းသူများဖိတ်ကြားထားသူများတက်ရောက်ခဲ့ကြတာဖြစ်တယ်လို့သိရပါဗျ။ကျွန်မထိတ်ထားနိုင်ပါ